information တွေကိုတွားပြီးလို့ရှိရင်ဒီမှာကြည့်ဂျပန် region ဆိုပြီး account region ဂျပန် region တန်းပြသွားပြီအဲ့တဲ့လွယ်တာဘာမှမရှိတော့ဘူးအဲ့လာတော့မှမဖွင့်တတ်သေးဘူးဆိုလို့ရှိရင်တော့ခင်ဗျားတို့ပတ်စံပေးဖွင့်ခင်ဗျားတို့အသုံးမကျလို့မြောက်လက်ထဲအုံးသီးထည့်ပြီးလို့ခင်ဗျားတို့အခွန်ခွာပြီးစားရမှမသိခေါ်ရစားရမှမသိအဲ့လိုမျိုးဖြစ်နေလိမ့်မယ်အဲ့တော့ကိုကဒီထဲကိုလှုပ်ချင်လို့ရှိရင်သူများကရပတ်စံရတဲ့တိုင်းစွတ်မလုပ်နဲ့အကုန်လုံးမွေးကုန်လိမ့်မယ်စနေသားတော်မှာဖွင့်တတ်တဲ့ဂျပန် region TikTok account ကိုခင်ဗျားတို့တွေအခုချိန်ကြီးပတ်စံပေးပြီးဖွင့်ခိုင်းနေတော့မယ်လားအဲ့လားဆိုလို့ရှိရင်ပတ်စံယူပြီးဖွင့်ပြီးရလူအပြစ်မဟုတ်တော့ဘူးခင်ဗျားတို့စောက်သုံးမကြလို့မဖွင့်တတ်တာ TikTok application တွေကနေဝင်ပြီးတော့ပဲလွယ်လင်းတကူဖွင့်လို့ရတယ်နောက်ကနေပြီးတော့တေချာလေးလိုက်ပြီးတော့နားထောင်ပါလိုက်ပြီးတော့ဖွင့်ကြည့်ပါလွယ်လေးပါဘာမှမခက်ပါဘူး app ထဲကိုအရင်ဝင်ပေါ့နော် TikTok app ထဲဝင်လိုက်လို့ရှိရင် account ရှိပြီးသားလူဆိုရင်တော့ account ပေါ်နေလိမ့်မယ်တကယ်လို့ account မရှိသေးတဲ့လူဆိုလို့ရှိရင် तू က sign up ဆိုတဲ့ဟာလေးရှိတယ်အဲ့ sign up ဆိုတဲ့ဟာလေးကိုနှိပ်ပေးကျွန်တော်ကတော့ဒီထဲမှာ account ရှိရဖြစ်တဲ့အတွက် account ရှိတယ်ဆိုလို့ရှိရင်တော့အဲ့ account ရဲ့အပေါ်ဆုံးဟာလေးကိုဆွဲချလိုက်လို့ရှိရင်ဒီမှာ तू က app new account ဆိုတဲ့ဟာလေးရှိတယ်အဲ့တော့အဲ့ new account ဆိုတာဟာလေးကိုနှိပ်လိုက်လို့ရှိရင်ဒီမှာ sign up ဆိုတဲ့ခလုတ်ကလေးပေါ်နေတယ် sign up ဆိုတဲ့ခလုတ်ကလေးအနီလေးနဲ့ဟာလေးကိုနှိပ်လိုက်နှိပ်ပြရတဲ့အချိန်ကျဒီမှာအောက်ဆုံးမှာကြည့်လိုက် I continue which an account locate in Japan ဆိုပြီးတန်းပြနေတယ်အဲ့ဒါဘာကြောင့်လဲဆိုတော့ကျွန်တော်က Japan VPN ချိန်ထားလို့ Japan VPN ချိန်ထားရင် Japan ဆိုပြီးတော့ locate ကိုတန်းပြနေမယ်တချို့လူတွေကမပေါ်ဘူးဆိုလို့ရှိရင်လားအဲ့ locate မှာဒီ Japan ဆိုတဲ့နေရာကိုနှိပ်ပြီးတော့ခင်ဗျာကြိုက်တဲ့နိုင်ငံကိုရွေးပြီးဖွင့်လို့လည်းရတယ်ဒါပေမဲ့အဲ့ဒါကတိတ်စိတ်မဖြစ်ဘူးအကောင်းဆုံးကတော့ဒီထဲကိုဝင်နေတာ Japan VPN တစ်ခုချိန်ထားလိုက်ချိန်ပွားလို့ရှိရင်ဒါဆိုရပြီအဲ့ဆိုရင်ကျွန်တော်တို့ကဗာဆက်လုပ်ရမလဲဆိုတော့ continue with Google ဆိုတဲ့ဟာကိုဆက်ရွေးပွားလို့ရှိရင်ခင်ဗျားတို့ရှိမှရှိတဲ့ Gmail account တစ်ခုကိုဖွင့်ကျင်တဲ့ Gmail account တစ်ခုကိုရွေးပေးလိုက်ရွေးပြီးလို့ရှိရင်ပြီးပြီ तू ကဆက်သွားလိုက်မယ်သွားတဲ့အချိန်ကျလို့ရှိရင် तू ကဗာရွေးခိုင်းမလဲဆိုတော့အဲ့မှာအရေးကြီးဆုံးကဗာလဲဆိုတော့မွေးနေပဲဘာဖြစ်လို့မွေးနေကိုအရေးကြီးရလဲလို့ပြောလို့ရှိရင်ကျွန်တော်တို့ဒီ follower 10k minute view 100k ပြည့်တဲ့အချိန်ကျ monetization ရှောက်ရတယ်ရှောက်တဲ့အချိန်ကကိုတင်တဲ့ဗီဒီယိုတွေကဒါသူသတ်မှတ်ထားတဲ့ဟာနဲ့ရှိရင် monetization ကအောင်တာမြင်တယ်အရေးကြီးဆုံးက ID ပဲ ID တင်ရတယ်ဆိုတာကို့မှာဒီမြန်မာနိုင်ငံဆိုကျွန်တော်တို့ passport ကိုခွင့်ပြုထားတယ်အဲ့တော့အဲ့ passport နဲ့တင်ပေးရတယ် passport တွေကမွေးနေ့နဲ့ဒီ account ဖွင့်ထားတဲ့မွေးနေ့နဲ့လွဲလို့ရှိလို့ရှိရင် ID ကနည်းနည်းလေးကြာတတ်တာတွေဒါမှမဟုတ် ID fail သွားတာတွေဖြစ်တတ်တယ် ID fail လို့ရှိရင်ခင်ဗျားတို့ account ကသွားပြီဘာမှသုံးစားလို့မရတော့ဘူးအခုနောက်ပိုင်းတချို့ကဒီ monetization အောင်ပြီးသား account တွေဝယ်တယ်ကိုယ့်လက်ထဲရောက်မှ ID fail ဆိုပြီးဖြစ်သွားတယ်အဲ့လားဘာကြောင့်လဲဆိုတော့ခင်ဗျားတို့ passport တစ်ခုနဲ့ account 3-4ခုကို ID တင်ထားလို့အဲ့ ID က fail ရတာဒါပဲအဲ့ဒါကြောင့်မလို့ monetization အောင်ပြီးသား account တွေဆိုလို့ချင်းဤပညာကိုမကျွမ်းကျင်ဘူးဘာမှမသိတဲ့လူတွေဆိုမဝင်နဲ့ခင်ဗျားတို့လက်ထဲရောက်လဲခင်ဗျားတို့မြောက်အုံးသီးရတယ်လို့ပဲဘာမှသုံးစားလို့ရမှာမဟုတ်ဘူးဘာလို့ဆိုတော့သူတို့ကအရှိမစကားတွေတင်ပြီးတော့ monetization အောင်ထားတာအဲ့တော့ကိုယ့်လက်ထဲရောက်လို့ရှိရင်ကိုကအဲ့ content ကိုဆက်တင်နေမှာရမှာအဲ့လိုမှမဟုတ်ဘဲနဲ့ကိုကဒါကြီးကိုကင်ပြီးပတ်ဆက်ဝင်တယ်လို့ခင်ဗျာအိမ်မှာငုတ်တုတ်ထိုင်နေလို့အဲ့ခင်ဗျာ account မှာပတ်ဆက်ဝင်လာမှာမဟုတ်ဘူးကျွန်တော်ပြောချင်တာခင်ဗျားတို့ကအဲ့တော့ကို့မှာ content ID ရရှိရမယ်အဲ့ကြမှသာလင်းမဲ့ဒီကနေရှာလို့ရမှာအဲ့တော့အဲ့မွေးနေ့ကိုရွေးကိုယ့်ရဲ့ဒီ ID တင်မဲ့မွေးနေ့ passport မရှိလဲကိုယ့်ရဲ့အတိတယောက်ရှိရ passport တွေကမွေးနေ့ကိုရွေးပေးလိုက်ဒါမှမဟုတ်လေ account information ထဲမှာပြီးမှရွေးလဲရတယ်ဒါပေမဲ့ဒီထက်ကတစ်ခါတည်းပြောပြပေးတာဒီတိုင်းသွားတချို့ ID fail သွားလို့ရှိရင်ခင်ဗျားတို့ account တွေလက်ကားပဲအဲ့လားကြောင့် fail ရဆိုတာအဲ့လိုမျိုးအဲ့ ID တစ်ခုကလည်း account 3-4ခုသွားတင်နေလို့ရှိရင်မရဘူး ID fail မှာပဲဒါကိုတော်တော်များများကဘယ်သူမှမပြောပြကြဘူးID monetization အောင်နေဆိုပြီးတော့အဲ့လားသွားဝယ်ကြတယ်ကိုယ့်လက်ထဲလေးရောက်တော့ fail တယ်အဲ့လားပဲအဓိကပြဿနာခင်ဗျားတို့မကျွမ်းကျင်လို့ရှိရင်ခင်ဗျားတို့ခံရမှာပဲအဲ့တော့ကျွန်တော်တို့ဒါပြီးပြီဆိုလို့ရှိရင်မွေးနေ့ရွေးပြီးကိုနေလေးကိုနှိပ်ပြလို့ရှိလို့ရှိရင်သူ့ရဲ့ Gmail name ကိုဒီမှာတခါလေးတန်းပေါ်တယ်။မြရဲ့ Gmail ကဘာနာမည်နဲ့ဖွင့်တဲ့နာမည်တခါလေးတန်းပေါ်တယ်။အခုနောက်ပိုင်း Gmail ဖွင့်ရတာနည်းနည်းခက်တယ်။ခက်တာဖြစ်တဲ့အတွက်ဘယ်လိုမျိုး verify လုပ်ရမလဲဆိုတော့ Gmail ဖွင့်ဖို့နည်းကို YouTube မှာရှာကြည့်အများကြီးပဲကျွန်တော်လည်းတင်ပေးထားတာရှိတယ်။တွားကြည့်အဲ့တော့အဲ့ထဲမှာကိုကြိုက်တဲ့နာမည်နည်းကိုပေးလိုက်။မေးပြလို့ရှိလို့ရှိရင် continue ကိုနှိပ်ပြီးသွားပြီအကောင့်ကအရင်တော့လောက်ကိုမခက်တော့ဘူးဒါပဲလောက်ပုံလုံးနေရအဲ့တော့အဲ့ဥစ္စာ Japan region ဖြစ်လာမဖြစ်လာတခါတည်းပြပေးမယ် profile တွေကိုသွားပြီးလို့ရှိရင်ကျွန်တော်တို့ဒီဘက်ကဒီမှာဒီ setting ဆိုတာရှိတယ်ဒီမှာ setting and privacy တွေကိုသွားပြီးလို့ရှိရင်ဒီမှာကြည့်လိုက် account information တွေကိုသွားပြီးလို့ရှိရင်ဒီမှာကြည့်Japan region ဆိုပြီး account region Japan region တန်းပြသွားပြီအဲ့တဲ့လွယ်တာဘာမှမရှိတော့ဘူးအဲ့လာတော့မှမဖွင့်တတ်သေးဘူးဆိုလို့ရှိရင်တော့ခင်ဗျားတို့ပတ်စံပေးဖွင့်ခင်ဗျားတို့အသုံးမကျလို့မဖွင့်တတ်တာအဲ့လိုမျိုးဂျပန် region ဖွင့်ပုံဖွင့်ပြီးပြောတဲ့လူကြီးအများကြီးပဲအရင်တော့ဖွင့်ရတာတော့နည်းနည်းလေးအဆင့်လေးကြီးရှုပ်တယ်အခုဆိုလို့ရှိရင်အရန်ကိုလွယ်ကူသွားပြီကျွန်တော်တို့ကဖွင့်ပေးလာဆိုဖွင့်ပေးတယ်ဘာဖြစ်လို့လဲဆိုကျွန်တော်တို့ free တင်ပြီးဗီဇာဟာရှိတယ်ကိုယ့်ဘက်ကိုမလေးလာဖြစ်တဲ့တော့ခင်ဗျားတို့သူများကပတ်စံပေးဖွင့်ရမှာပဲဒါလို့ပတ်စံအကုန်မခံရင်ကိုယ့်ဘက်ကိုလေးလာအဲ့ဒါဆိုလို့ရှိရင်တော့ခင်ဗျားတို့ဖွင့်တတ်သွားလိမ့်မယ်ဒါပဲဒီလောက်ကလေးပဲလွယ်လေးပဲဘာမှဖွင့်ရတာမခဲရင်ဘူးဒါနဲ့ဂျပန် region အကောင့်ရပြီပြီးလို့ရှိရင်ခင်ဗျားတို့တင်နေတာတင်သူ့ရဲ့ policy နဲ့မလိုက်နာပဲနဲ့သူများဗီဒီယိုတွေခိုးပြီးတင်နေတဲ့ကောင်တွေကတော့ monetization ကျမှာပဲအဲ့တော့
ကိုပိုင် content ရှိတယ်ကိုမှဘာလို့ content တွေတင်ရမလဲဆိုတာတေချာစဉ်းစားကိုကသူများကဘာပေးမလဲဆိုတာတွေးသူများကရပြောလို့ဒီအကောင့်ကပတ်စံရရဲဆိုပြီးတော့ခင်ဗျားတို့လက်ထက်ရောက်တော့အဲ့ကောင်ကြီးကပတ်စံဝင်နေမှာမဟုတ်ဘူးခင်ဗျားတို့တင်နိုင်မှဝင်မှာပြီးလို့ရှိရင်မြန်မာ view တွေဆိုလို့ရှိရင် TikTok ကပတ်စံမပေးဘူးအဲ့လားလေတခါတည်းတွေးတချို့က TikTok ကနေပြီးတော့ဒေါ်လာဘလောက်ဝင်နေပါပြီလို့လိုက်ပြနေတဲ့လူရှိတယ်အဲ့လားယုံပြီးဘဝထင်မိနေမွေးကုန်လိမ့်မယ်အခုမှစလုပ်တဲ့လူတွေအတွက်ပြောပြတာတချို့ကကျွမ်းကျင်တဲ့လူတွေအတွက်ကတော့ပြဿနာမရှိဘူး TikTok အကောင့်ရလာရင်ဘယ်လိုလုပ်ရမလဲဆိုတာသိတယ်ခင်ဗျားတို့ကမြောက်အုံကြီးရတယ်လို့ပဲမြောက်လက်ထဲအုံကြီးထည့်ပြီးလို့ခင်ဗျားတို့အခွန်ခွာပြီးစားရမှမသိခွဲစားရမှမသိအဲ့လိုမျိုးဖြစ်နေလိမ့်မယ်အဲ့တော့ကိုကဒိထဲကိုလှုပ်ချင်လို့ရှိရင်သူများကရပတ်စံရတယ်ပြောတိုင်းစွတ်မလုပ်နဲ့အကုန်လုံးမွေးကုန်လိမ့်မယ်ဒါပဲပြောချင်တာက